ွန်ဒီနေ့ဒီခါမဲ့တချင်ကတော့ဘော်ဒါရီတောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်။ဆိုတော့အရင်ဆုံးတချင်မှာပါတယ်။ခေါ်လို့ရပါမယ်။